မင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေပရိသတ်ကြီးတိုင်းဆောင်လေးများဖက်ကြမယ်ချန်နယ်ကနေပြန်လည်ပြီးတော့ကျေးဇူးလိုက်ပါတယ်ကျွန်တော်ရဲ့ချန်နယ်ကနေတိုင်းဝီထူအကြောင်းအရာတွေကိုထားလင့်တင်ဆက်ပေးနေပါတယ်အခုဆိုရင်ပရိသတ်ကြီးအောင်စာရေးသူဝန်အောင်ရေးသားထားတယ်သူရဲ့စကားဆိုတဲ့တိုင်းဝီထူစာအုပ်ထဲကမှာအပိုင်း၅ရဲ့တင်ဆက်မှုကိုနားဆင်ရမှာပဲဖြစ်ပါတယ်ရှင် ရှောင်းဝမ်းအစွန်ကွမ်တုံနယ်ကိုတွောင်းရလမ်းကြောင်းအတိုင်းခတ်တောက်တော့ခီးနေလာခဲ့တယ်။လမ်းတစ်လျှောက်မှာဆိုရင်ကုန်တဲ့ပွဲစားတွေခီးသွားတွေနဲ့တွေ့ဆောင်ခဲ့တယ်။မွန်တဲစင်ရောက်တဲ့အခါမှာတော့တောက်တစ်ခုရဲ့ကိုဝင်ရောက်မိလေတယ်။တောက်ထဲကိုဝင်မိတဲ့နဲ့ရီမောတန်ကြီးတန်တဲ့တူလူတယောက်ကသူ့ရဲ့သွားလမ်းကိုပိတ်ရလိုက်တဲ့ကိုတွေ့လိုက်ရတော့တယ်။ထိုလူကတော့အခြားသူမဟုတ်ပါ
ခင်များပါလားဟုတ်ပါတယ်ဗျာခင်များကြောက်ကိုအခုလိုတွေ့လိုက်မယ်လို့မထင်ဘူးမဟုတ်လားဘယ်မျှော်လင့်မိမလဲဗျာခင်များကျန်းဝေဖွန်ကိုကျင်းလယ်မျိုးလိုက်ဖို့ပြနေတာမဟုတ်လားဘယ်နဲ့ကြောင့်ဒီနေကိုရောက်လာတာလဲဆုံးယူကတော့ဆက်မှရှိတဲ့ကြောက်တုံးကြီးဘက်ကိုညွှန်ပြပြီးကဲလာဗျာအဲ့ဒီမှာတထောက်နားပြီးတော့အေးစိစိစကားပြောကြတာပေါ့ရှောင်းဝမ်းတို့ဟာဆိုရင်အေးစိစွာထိုင်ပြီးအနားယူရင်ဆုံ
တယ်။သူဟာဆိုရင်ဇန်ဝေဖုံကိုကျင်းလယ်မြို့အထိပို့ဆောင်ပေးခဲ့ပြီးတဲ့အခါမှာတော့ဝန်တော်ဝန်ပို့ချသွားတယ်လို့စိတ်လက်ပေါ်ပါသွားတယ်။ဒါကြောင့်သူဟာဆိုရင်အပြန်ခီးမှာဟိုဝင်တီထွက်ဖြစ်အီးအီးလူလူပြန်လာရဟိုကျူးမြို့ကိုရောက်လာခဲ့တယ်။ဟိုကျူးမြို့ကိုရောက်တဲ့အခါမှာတော့ရွှေရောင်ခပတ်နဲ့နန်းကျွေးမန်ချူရဲမန်းနှစ်ယောက်ကိုတွေ့လိုက်ရတယ်။သူတို့ဟာဆိုရင်မင်းတွေကိုဒေါင်းဆိုင်စီပြီးမြို့ထဲဝင်လာရလမ်းသွားလမ်းလာတွေနဲ့ဈေးတွေတွေကိုဝင်ရောက်တိုက်ခိုက်မိတယ်။သူတို့ကမတောင်းပန်တဲ့အပြင်အော်ဟစ်ငေါင်ငန်းလိုက်သေးတယ်။သူတို့ရဲ့ရိုင်းပြမောက်မာမှုကြောင့်စိုးရုံမှာလွန်စော်မှခံမြင်သွားမိလေတယ်။ဓာရုပ်ပေါ်မှာလက်ရောက်သွားတယ်။အဲ့ဒီအချိန်မှာစိုးရုံကလည်းမခံကျင်စိတ်ဖြစ်မန်ချူရဲမဲနှစ်ယောက်ကိုတိုက်ခိုက်လိုက်လေတော့တယ်။ဒါဆိုရင်ခမမန်ချူတွေကိုတိုက်ခိုက်ပြီးတော့အခုလိုရောက်လာတယ်ဆိုပါတော့။ဟုတ်ပါတယ်ဗျာကျွန်တော်လဲကုညီတဲ့နာကိုကုညီပြီးတော့အခုလိုထွက်လာတာပဲအဲ့ဒီအချိန်မှာတောအုပ်ထဲမှာမြားတစင်ရုတ်တရက်ပြည့်လွင့်လာတယ်မြားတစင်ပြည့်လွင့်လာမှုကြောင့်စိုးရိုတို့ထိတ်ခနဲဖြစ်သွားတယ်ရှောင်းဝင်းကလည်းထိုင်ရမှဆက်ခနဲထားလိုက်တယ်အဲ့ဒီအချိန်လူတစုတောအုပ်ထဲမှာထွက်လာကြတယ်စုစုပေါင်းလူ20ချောခန့်ရှိတယ်အညိုရောင်အဝတ်စားတွေကိုစင်တူဝတ်ဆင်ထားကြတယ်ထို့စဉ်အညိုရောင်ဝတ်ဆောင်တဲ့လူငယ်နဲ့လူစုရဲ့ခေါင်းဆောင်ကစုံရုံတို့ကိုစိုက်ကြည့်လိုက်ပြီ။ဟေးမင်းတို့ကဘာတူလဲ။ဘာကိစ္စနဲ့တို့လာနှောက်ရှက်ရတာလဲ။ဘက်နဲ့ဗျာကျောက်တို့ဘာသာဒီမှာအေးစစ်စစ်အနားယူနေကြတာခင်ဗျားတို့ဘသူကနှောက်ရှက်လို့တော့။သူ့စကားနဲ့မရှင်းမနှောင်းပါဘင်။ဟေးဘာဦးကြောင်ကြောင်လုပ်နေရလဲ။အတန်နဲ့တူတောအုပ်ထံမှလူတစုအထက်မှန်ထွက်ပေါ်လာပြန်တယ်။အတန်လာရစီကိုအားလုံးပင်စိတ်ဝင်တစားဖြစ်လမ်းကြည့်မိလိုက်ကြတယ်။မြင်ရတဲ့မြင်ကွင်းကထူးဆန်းနေပြီတော့တယ်။အကြောင်းကတော့အဖွားတို့တယောက်နွားတကောင်ဘောက်ကိုစီပြီးသူတို့ရှိရာကိုဤပဲ့ဤပဲ့နဲ့လာနေခြင်းကြောင့်ပင်ဖြစ်တယ်။အစိမ်းရဝတ်ဆောင်တဲ့လူငယ်တယောက်ကနဖားချိုးကိုဆွဲပြီးရှေ့မှလျှောက်လာနေတယ်။အဖွားတို့မှာအယုံဆိုးအကြီးတန်ရသည့်အထက်မျက်စိတစ်ဖက်ပါလက်နေတဲ့အတွက်ပုံရွေးပင်အယုံဆိုးအကြီးတန်နေပြီတော့တယ်။ရှောင်းဝိုင်းကလည်းအဲ့ဒီအဖွားတို့ကိုမြင်တွေ့လိုက်ရတဲ့နဲ့တကူလုံးသွေးတွေပုတ်ပွက်ဆူလာတယ်။အဲ့ဒီအဖွားအဝါဆိုရင်သူ့ရဲ့မိဘတွေကိုလောက်ကျန်တက်ဖြတ်ခဲ့သူမဟုတ်ပါလားဒါပြင်သူ့ရဲ့ညီရှောင်းချန်းကိုလည်းထိုအဖွားအိုပင်ခေါ်ဆောင်သွားခဲ့တယ်ချင်းမိန်တောင်မှဆင်းလာခဲ့ခြင်းရဲ့အဓိကရည်ရွယ်ချက်ကတော့ထိုအဖွားအိုကိုရှာဖွေရန်ပင်ဖြစ်တယ်အခုတော့ပတ်မျော်လင်းပဲစုံတွေ့ခဲ့ရချေပြီတကယ်တမ်းပတ်ပင်တွေ့ပြန်တော့လေရှောင်းဝမ်းမှာရုတ်တရက်ဘာလို့ရမယ်မသိပဲငေးကြောင်ကြောင်ကြည့်နေမိတော့တယ်အထူးသဖြင့်သူ့ရဲ့မျက်လုံးတွေအားဆိုရင်နဖားချူးဆွဲလာတဲ့လူငယ်ထိုင်ကိုရောက်ရှိနေတယ်။ရုတ်ချင်းစင်တူနီးပါးများစင်တူနေရာရှောင်းဝမ်းရဲ့စိတ်ထဲမှာတော့ထိုလူငယ်အားဆိုရင်မိမိရဲ့ညီရှောင်းချန်းဟုပင်ဆွဲမက်ယုံကြည်နေတယ်။သို့တော်လည်းရှောင်းဝမ်းအနေဖြင့်လုံးဝနားမလည်နိုင်အောင်ဖြစ်နေရတဲ့အချက်တစ်ချက်ရှိတယ်။အဲဒါကတော့ထိုလူငယ်အားဆိုရင်မိဘတွေကိုတတ်ခဲ့တဲ့ရန်သူအဖွားအိုကိုအဘဲ့ကြောင့်ဤမြရိုသေကျွန်းတော်နေရပါသည်။အဖွားဝါဆိုရင်အစောကရောက်ရှိနေတဲ့ထိန်ချင်းချောင်တို့လူစုရဲ့ဝါတရိုက်ခန့်အကွာတို့အရောက်မှာတော့လက်မြောက်ပြလိုက်ရာနဖားချူဆွဲလာတဲ့လူငယ်ကရက်တန်လိုက်တယ်။အဖွားကအားလုံးကိုတစ်ချက်ဝှေ့ကြည့်လိုက်ပြီးဟေ့ငါ
ง่ายเล่าหน่อยนะกูจุลี่เนี่ยพับพี่เราดูท่าไปอยู่อยู่ที่มือปีศาจอะไรเทียนเจ้ามาเทียนเทียบแบบพี่ตัวเองนั่งกูเนี่ยนั่งจ้องดูการอ่ะพ่อเอ๋จังกูเล่าว่ามันตีจ่าเลยด้วยฮึแค่ไม่เอาพามุลเลยตัวเอ๋จะกำมือส่งมีอ่ะพ่อเอ๋ก็จะเล่าช้าเลยยามารอนั่งจ้องเนี่ยนั่งกูดูเอ๋ป้าเป็นนี่ยังช่างกันตัวเองจะกำเป็นแบบเจ้าหน่อยเนาะชีอ่ะพ่อเอ๋ก็นัวเล่บอกมาทันเลี้ยชินเลย เราสามารถเล่นยันลาบีได้เราใช้ตัวที่กูยึดในเมืองไรต่อเลยที่ท้าที่ไรเด็กขามารอป้ามามันเลิศลูน้าบอกมาไทยมีไทยเลี้ยชินีนักกูจุเลียร์เองโชว์เชียงกูจุเมียร์ไรเลยช่างแหวนมาอจีเจใส่เดือดจ้าตัวยาร์เองตัวอันนี้พี่น้าแท้อันนี้น่ะเสียท่านแมนเจนตีตายทัวร์อพาร์ตกูเชนามีมาเข้าจ้าน้าเลยไรเด็ดตัวจังเป็นเพื่อนลูอาลองเบ่จะเต็งกามยาหนีจังกงจ้าเลยเฮ้ยย้อนเนี่ยมันจ้ามุล่ะ พาลูกคู่ใจดีทุ่มเท่าเดียร์เลยตีเจ้าหน้าที่ไหนเทียนเจ้าหนูรู้สึกอารมณ์ที่ที่แบบพี่ดูเท่าไรจ้าเลยช่างแหวนดูเนี่ยก็รอมามาแม่แม่ที่ที่ที่เชฟไปอยู่ชินีเราเลยพ่อเขาช่างแหวนดูกูไม่มองจะไปจะเชฟจีไรเลยเสียงยังเวลุงเงี้ยไปกูเล็บไปเพียงรอตัวรู้ยันแล้วเนี่ยอารมณ์กูชูไปอยู่แต่เนี่ยมาต้องบังทลายเสียงเทียนเจ้าหนูไปกูยอมพี่ไปอยู่ไรเช่นเป็นเช่นเดียช่างแหวนมาพ่อเขาลุงเงี้ยกูเพียงรอเขาไรเดียร์ด้วยอ้
ထို့စဉ်ပြန်လွားဆိုသူလူငယ်ကထိန်ချင်ကျောင်းတို့ထံမှလက်နက်ကိုတင်ယူဖို့လျှောက်လာတယ်။ရှောင်းဝမ်းအနီးကိုဖြတ်ကျော်သွားစဉ်ညီလေးရှောင်းချန်ရှောင်းဝမ်းကတီးတို့ခေါ်ကြည့်လိုက်တယ်။ပြန်လွားကသူ့ကိုလှည့်ကြည့်တယ်။မနစ်မျိုးဟန်ဖြင့်နှကောင်းတစ်ချက်ရှုံပြီးတော့ဆက်လက်လျှောက်သွားတယ်။အဖွားဦးကလည်းထိန်ချင်ကျောင်းတို့လူစုကိုလှမ်းကြည့်ရင်မင်းတို့ကဘာတွေထင်ကြီးပြီးတော့ဘရင်မန်နိုင်တော်ကိုရှာဖို့ကြိုးစားနေရလဲ။တွေ့မယ်များထင်းနေသလား။ထိန်ချင်ကျောင်းကလည်းပြပြတလဲဥညွလိုက်ပြီ။ဖွားဖွားဆုံးမတာမှန်ပါတယ်ခင်ဗျာ။ကျွန်တော်တို့ဘာမှအသုံးမကျပါဘူးခင်ဗျာ။အေးဒီလိုကုတ်ကုတ်ကိုအသုံးမကျမှန်းသိရင်တော်သေးတာပေါ့။ထို့အချိန်မှာပြန်လွားကလက်နက်တွေကိုတနေရာကိုပြောင်းရွှေ့ဆွေးပုံထားပြီးဖြစ်လို့အဖွားအုပ်အနီကိုပြန်လဲရောက်ရှိနေပြီလဲဖြစ်တယ်။အဖွားအုပ်ကဒူးထောက်နေတဲ့ထိန်ချင်ကျောင်းကိုတစ်ချက်လှမ်းကြည့်ပြီးထိန်ချင်းကျောင်းဟုတ်ကဲ့ရှိပါလေခင်ဗျာမင်းရောငါတခုမေးမယ်ဟုတ်ကဲ့မေးပါခင်ဗျာမင်းကဒီလူစုရဲ့ခေါင်းဆောင်လားဟုတ်ပါလေခင်ဗျာသူတို့ကမင်းရဲ့စကားကိုရောနားခံစားရည်လားဟုတ်ကဲ့နားခံပါလေခင်ဗျာကောင်းပြီကဲပြန်လွားစေးလုံးသွားပေးလိုက်စမ်းပြန်လွားကလည်းအင်ချီရင်ဘက်ကျမှစေးဘူးတစ်ဘူးထုတ်ပြီးထိန်ချင်းကျောင်းထံကိုသွားပေးလိုက်တယ်ထိန်ချင်းကျောင်းကလည်းစေးဘူးကိုလမ်းယူရင်းဦးကြောင်ကြောင်ဖြင့်ဒါဘာလို့ဖို့လဲဖွားဖွားမင်းရဲ့အဖွဲသားတွေကိုတယောက်တလုံးစီတောက်ခိုင်းလိုက်လေခင်ဗျာကျွန်တော်တို့ကတိတ်လေကြောက်မနေပါနဲ့လေမင်းတို့ငါမတက်ပါဘူးကွဒါဖြင့်ဒီလိုပါမင်းနဲ့မင်းရဲ့အဖွဲသားတွေကိုခေါ်ပြီးတော့ဘရင်မန်နိုင်တော်ကိုသွားရှာမလို့ပါငါစကားကိုမလွန်ဆန်နိုင်အောင်လို့ဒီစည်းကိုတိုက်ထားတဲ့သဘောပါကိစ္စပြင်တော့ဖြည့်ဆည်းရမှာပေါ့ဖဖခိုင်းသမျှကျွန်တော်တို့သစ္စာရှိရှိလုပ်ပါမယ်ဒါပေမဲ့စေးတော့မတောက်ပြရစေနဲ့ပါအဖွားအုပ်ကဒေါသထွက်ပြီးရုတ်တရက်ဆိုသလိုထိန်ချင်းချောင်းရဲ့ပါကိုလှမ်းရိုက်လိုက်တယ်။ပါနှစ်ဖက်နေရဲသွားတယ်။မျက်လုံးထဲမှာလည်းကြယ်ရောင်လရောင်တွေဖြင့်လင်းလက်သွားသလားထင်မှတ်ရတယ်။အဖွားအုပ်ကတော့နွားပေါကိုပြန်လဲရောက်ရှိပြီးအကြအနထိုင်လျက်ရှိနေတယ်။မင်းတို့အားလုံးဒုက္ခရောက်သွားခြင်းသလား။ထိန်ချင်းချောင်းနဲ့သူ့ရဲ့အဖွဲသားတွေအားလုံးထိတ်ထိတ်ပြပြဖြစ်ကုန်ကြတယ်။အဖွားအုပ်ကပြန်လွားပိုက်ကိုလှည့်ပြီးကဲပြန်လွားသူတို့ကိုစိတ်တလုံးစီတိုက်လိုက်စမ်း။ပြန်လွားကလည်းစေးဘူးထဲမှာစေးကိုလက်ဝါးပေါ်တင်ပြီးတိုက်ကျွေးဖို့ဟန်ပြင်လိုက်တယ်။အဲ့ဒီချိန်ရက်လိုက်စမ်းအဖွားဝေရဲ့မျက်လုံးအစုံဟာဆိုရင်အတန်လာရစေးကိုလှက်ကြည့်လိုက်တယ်။သူ့ရဲ့မျက်လုံးအစုံဟာဆိုရင်ရှောင်းဝမ်းထံကိုရွေလျားသွားတယ်။ရှောင်းဝမ်းထံအကြည့်ရောက်တဲ့အခါမှာတော့ပမိတ်မတော်စူးစိုက်ကြည့်ရင်မင်းကဘာဝင်ရှုပ်တာလဲ။မင်းကကောဘာတူလဲ။ဤတွင်ပြန်လွားဟုခေါ်တဲ့အစိမ်းရောင်ဝတ်ဆောင်တဲ့လူငယ်ကအဖွားအုပ်ရဲ့အနာကိုကပ်ပြီးတီးတူပြောဆိုလိုက်တယ်။အဖွားအုပ်ကမဲ့ပြုံးတစ်ချက်ပြောလိုက်ပြီး"အော်လက်ဆက်တတ်တော့မင်းကငါးတပည့်ကိုအကျိန်တော်တော်များများအနောက်ရှက်ပေးခဲ့တာကို"အဖွားအုပ်ကရှောင်းဝမ်းကိုခြေစုံကောင်းဆုံးတစ်ချက်ကြည့်လိုက်ပြီးလက်ဝါးဖြန့်လိုက်တယ်။ကဲထုံထိန်ချင်းတောင်ပေါ်ရခဲ့တဲ့တိုင်းမဆုနဲ့ကျန်းစန်းတောင်ပေါ်ရခဲ့တဲ့ထင်းအောင်သားကိုထုတ်ပေးစမ်း။ဒီမှာခင်ဗျကြောက်ကိုသိချာကြည့်စမ်းဘာတူလဲဆိုတာမှတ်မိရဲ့လားရှောင်းဝမ်းဟာဆိုရင်မိဘနှစ်ပါးကိုလောက်ကျန်တက်ဖြတ်ခဲ့သူကိုပြက်ပြက်သားသားရင်ဆိုင်ဖို့ဆုံးဖြတ်လိုက်ပြီလဲဖြစ်တယ်အဖွားကသူ့ရဲ့ကောင်းနေတဲ့မျက်လုံးတစ်ဖက်ဖြင့်ရှောင်းဝမ်းကိုစိုက်ကြည့်လိုက်တယ်အတန်ကြာမှ
没呀，俺要么表弟呗，刚刚的妹妹也包，没呀，小天线也打呗。阿婆个在那的包账上边扛着三三年，现在个没别想了不，没得要留你的，阿苦了找回包。阿婆个爱留表演，小弟也来这盘留下来的。上完嘛，阿婆个啥对在嘛啥表皮，这成龙的地他那样的，他讲阿婆个留下来的呢，都家里这边呢留下来的。阿格里瑞亚说：“肋骨抽跑皮，轮船打里了嘞。”阿婆我辩论来的安内，上完辩论来的阿格里瑞亚说：“出山带伞刷边，里连马踢嘴皮，面包表扎狗呢。”阿婆我安奥打嘞，多打嘞，出打嘞。在前边上完狗带开铺，暖宝马塞克内抗生来的。上完家嘞，杨氏奶奶困一个冷冷不看门，阿皮娃东差步送片茶嘞。上完的阿婆我路，只要顾着要塞几粒水泥嘞。但咱们阿婆我家两边的车表皮，给没马家水啊，就比了马茶给，多加地段也没马来也没骗你有没？马家没路吧？我表茶皮没，时间在苦了，茶不路没。下马的哩，没阿地漂路，路在那时间在顾表吧。不他妈这个，看伢那走单边伢阿先生挂茶来转，再顾塞在带开关表没？人家帮皮皮，他皮皮，阿先皮的路包，他皮没，可咪阿罗，哎你做的差我被当呀没？谁唱？阿弟做被当嘛哇？给，那怕是得的来表吧哦。没老板那里表嘛包，表啥事啦？没面表啥？阿带谁事啦？好不？徒弟阿吃卡罗，做那也给，起码是要留阿龙个，可咪留别呀没？搞咪哩，没有当手我阿来看嘛嘞？这是天嘛呗，偏老板个来呗，偏老，没在那路里个接他。出比没在那特别来，哎，老表来着，天天找那路数两大家嘞，面对面没老王撇高家嘞。说说玩个，上完那个沿途路十三个嘞，天天找那话说，一苦看嘛咯，上完个南亚巴西后再比了，手掌没高家了嘞。阿婆个上完个赛季来比，给没啥带路呀比，刚比前面的地大差别了。上完阿说，表皮的呢，天红大个甩出来的。他也一生的恩惠大家不完整个变得乱上多嘞。阿爸刚来的他爸啦。阿婆我也能嘛六个人也用来的。头大个没咋没也有半山南端没有追逼这样阿样撇到里了嘞。上完家嘞他我的车会让来的。阿婆我家上完也他快个追面来的呢面貌就多嘞。阿妹前面刚也他快个别说了咯。阿婆我家爱留表演就不多撇该来的。多撇盖他的周阿水，每只康爸妈上完也先话过，单个呢周文哪里了嘞？周阿水，他在车马边上完也来没有事故，立刻呢要洗那边先白来的，上完再个呢撇撇，哪个烂差了呀嘞？阿婆也再开门阿水，也是必要张麦婆也讲那边的。单个李姐坐那里看嘛咯，上完吹边上就来嘞，阿婆个暖宝妈。你要学到老内部你的大你都被没干了去你也不得你也内部的地产那边。阿婆我说上完过两次来比。给没密码的阿阳就差别了。没有多少些面上要阿不比没。上完看面上到这边找个委员会要这样带开来的。都多嘞当天年前最终严重目前乱刷挂哈拉的转上完也带开门嘛阿婆我转给你个啥的路大骗你比的。阿婆我家大小比来瓦片脑片也来也麻烦上完也面老呢这样呢表别比阿威个论神比本来人来家多里了呢这是天马比阿婆我家立刻要洗了比上完也先挖过切到片念他来的阿婆我也哈哈白白洗毛蛋阿所以我说出蛋不嘛哪看呀看了比了呢没路没老里没老啥干呀我有来比深口也对的哼没啊我等在我拉下来说了我不必要了吧表表叔叔皮阿婆我家上完也先话过阿尊阿皮能差不很变来的，听见张罗路数阿老，也是面阿皮讲差了的。初三那边，李主任的车有点出包了的，这边的那边，苏爸的也会拄着裤啊。阿婆我爷，这拍太多事的面老是个，单个呢变乱弯腰了的。阿婆我太看呢撇到的，上完这边的地面也难挪呗，跟满个单边老手臂变乱了的也会拄过要差了的。哎，你开车吗？上完家嘞，这排骨冷出边，没得人来比拼你的。阿婆我家对过个又没塞奶，苏爸嘞，哎呀，为土的苦皮，两片来对过，这排太多面老皮，几根长毛下回进来着嘞。
ထို့အတူရှောင်းဝိုင်းကလည်းအဖွားအုပ်ကိုဂယုမဆိုင်နိုင်သူ့ကိုရောက်တရက်ကူညီကဲတန်လိုက်သူကိုရှာဖွေကြည့်ရှုနေမိတယ်။ထို့စဉ်လူတယောက်ကြပြားတပုတ်ကိုရွေ့လျက်တလန်ချင်းခက်အေးအေးရှောက်လာတာကိုတွေ့မြင်လိုက်ရတယ်။ထို့သူ့ကိုလှမ်းမြင်တွေ့လိုက်ရတဲ့နဲ့ရှောင်းဝိုင်းမှာဝမ်းသာအားရဖြစ်သွားပြီးဦးလေးစရာကျွန်တော်ကိုကဲပါအောင်ရှောင်းဝိုင်းအသက်ကောင်အော်ဟစ်ခေါ်လိုက်မိတော့တယ်။မိကိုရောင်ဝတ်ဆောင်နဲ့အသက်90အရွယ်ခန့်ရှိတဲ့လူတယောက်အေးဆေးစွာရှောက်လန်းလာတယ်။ထိုသူကတော့အခြားသူမဟုတ်ပါချင်းမိန်တောင်မှစင်ခဲ့တဲ့ဖုကုချင်းပင်ဖြစ်ပေတော့တယ်ချင်းမိန်တောင်ဓာသမား၃ယောက်ထဲမှတယောက်ဖြစ်တယ်ဝေရှမ်းရဲ့အထင်မြင်လွဲမှားမှုကြောင့်ပြဿနာဖြစ်ပြီးချင်းမိန်တောင်ပေါ်မှစင်ခဲ့သူလည်းဖြစ်တယ်ဆယ်နှစ်ခန့်ကြာခဲ့ချေပြီသူဟာဆိုရင်ရှောင်းဝိုင်းရှိတ်ကိုရှောက်လာပြီနေပါအောင်ကမင်းကငါ့ကိုဘယ်လိုခေါ်လိုက်တာလဲဦးလေးလို့ခေါ်တာကကျွန်တော်ဆရာနဲ့ပတ်သက်နေလို့ပါဒါဖြစ်ရင်ဆရာဆိုတာကတော့ကျွန်တော်ကိုတိုင်းပညာသင်ပေးခဲ့လို့ပါ။ဘုံချောင်းပြတ်တစ်ခုမှာမမျော်လင့်မဲတွေးဆောင်ခဲ့ကြပြီးတဲ့နောက်ဖုကုချင်းကရှောင်းဝိုင်းကိုမှတ်မိသွားပြီးလက်နက်ပုံဖြင့်ပညာကိုသင်ပေးခဲ့ဘူးတယ်။ဒါကြောင့်ရှောင်းဝိုင်းကသူ့ကိုဆရာဟုအတိအမှတ်ပြုထားခြင်းပင်ဖြစ်တယ်။သူတို့နှစ်ယောက်ဟာဆိုရင်ပဝင်းချင်မှာသူတို့နှစ်ယောက်ထဲသာရှိသည်ဟုထင်မှတ်သည့်အလားမိသူကိုမြဂယုမဆိုင်ဘဲနေရာအဖွားအိုကလွန်စွာမှဒေါသထွက်သွားလိမ့်တယ်။ဒီမှာရှေ့မတူလဲနာမည်ပြောစမ်းအဲ့ဒီခါမှာဖုကုချင်းကသူမဘက်ကိုအသာရလှည့်ပြီးခမရကျုပ်ကိုမသိပေမဲ့ကျုပ်ကတော့ခမရကိုလျှံဖုံးမှန်သိပါတယ်။ရှောင်းဝိုင်းကိုအဖွားအိုလက်ထဲမှာဖုကုချင်းကဲတင်လာခဲ့ခြင်းဖြစ်ရာထိုအဖွားအိုကိုကောင်းစွာသိနေတယ်။အဖွားအိုကသာထိုစဉ်ကကိုဇောနိုင်ကိုဖြစ်နေလို့ဖုကုချင်းကိုအရေးမဆိုင်နိုင်ပဲရှောင်းချန်းကိုခေါ်ပြီးတော့ထွက်ပြေးသွားခဲ့ခြင်းလည်းဖြစ်တယ်။ဒါကြောင့်ဖုကုချင်းကိုကောင်းစွာမှတ်မိနိုင်ခြင်းပင်ဖြစ်တယ်။အဖွားအိုကဖုကုချင်းကိုအကဲခတ်ရင်ခဏစူးသီးနဲ့လှမ်းပြလိုက်တာရှင့်လားဟုတ်ပါတယ်ဗျာကလေးတယောက်ကိုအနိုင်ကျင့်နေတာအမင်းမတော်လို့ပါရှင့်နာမည်ပြောစမ်းကျောက်ကနာမည်မရှိတဲ့လူကိုတိုက်ခါကြခံပြီးတော့မတက်ချင်ဘူးခင်ဗျာတော်တော်ရည်စရာပြောတာပဲလွန်ခဲ့တဲ့10နှစ်လောက်ကခင်ဗျာရှောင်းတင်းရှန်တို့မိသားစုကိုလှုပ်ကြံခဲ့တယ်သူတို့ကနာမည်ကြီးတဲ့လူတွေလားဒါကတော့ရန်ကျွေးကြောင်ပဲဒီမဲ့လျှံဖုံးခင်ဗျာအသက်ကြီးပြီလူလဲသေးကနေပြီဘာဖြစ်လို့အခုချိန်ထိစိတ်မလျှော့သေးရလဲဗျာအဲဒီစကားကြောင့်အဖွားကိုလျှံဖုံးမှဒေါသချောင်ချောင်ထွက်လာတယ်။သူမအနေဖြင့်မကြားကျင်ဆုံးမကြိုက်ချင်ဆုံးအရာမှာတော့အသက်ကြီးပြီးတေကန်နေပြီဟုသောစကားပင်ဖြစ်တယ်။အခုထိုစကားကိုဖုကုချင်းကပြောလိုက်တဲ့အခါမှာတော့အဖွားကိုလျှံဖုံးမှဆွိဆွိခုံဒေါသထွက်သွားရခြင်းဖြစ်တယ်။ချက်ချင်းပင်လက်ထဲမှာဓာတ်ကိုဝှေ့ရမ်းလိုက်တယ်။တဝိဝိမိတန်နဲ့တူကျိုးဝဆိုရင်ငွေတကောင်ပမာဖုကုချင်းရဲ့ရှင်ဝါမှာရှိတဲ့သွေးကြောနေရာကိုတိုးဝင်သွားလေတော့တယ်။ဖုကုချင်းကလည်းတတိထားနေသူဖြစ်လို့ကိုကိုတစ်ဖက်လှည့်ပြီးရှောင်းထွက်လိုက်တယ်။သို့တော်လည်းအဖွားကိုလျှံဖုံးရဲ့ကျိုးဟာဆိုရင်ဘယ်ညာနှစ်ဖက်မှာလှုပ်ရှားဝင်ရောက်လာတယ်။လုံးဝမထင်မှတ်တဲ့တိုက်ကွက်ပင်ဖြစ်တယ်။တချောင်းတဲသောကျိုးကဘယ်ညာနှစ်ဖက်ခွဲပြီးဝင်ရောက်လာနိုင်သည်ကိုအမှန်တကယ်ပင်မယုံကြည်နိုင်ဖွယ်ရာဖြစ်တယ်။တော်ယုံတန်ယုံတိုင်းသမားတို့ကတော့အဲ့ဒီတိုက်ကွက်တစ်ခွက်ထင်းနေပင်အသက်ပြောက်သွားနိုင်တယ်။ဖုကုချင်းကတော့အတွေ့အကြုံရင့်ကျက်ပြီးအဖွားကိုလျံဖုံးရဲ့ပြည့်ရယ်ကိုသိရှိထားတဲ့အတွက်ကြောင့်လွန်စွာကံကောင်းသွားသည်ဟုဆိုရပေမည်။သို့တိုင်အောင်ပုတ်ကာတိကလေးလွတ်မြောက်သွားရခြင်းပင်ဖြစ်တယ်။ရှောင်းဝမ်းအားဆိုရင်အဖွားကိုလျံဖုံးရဲ့တိုင်းခွက်ကိုမြင်တွေ့လိုက်ရသည့်အခါမှာတော့မျက်လုံးများပြူးကျဲသွားရတယ်။ဆော့ဆော့ကမိမိနှင့်တိုက်ခိုက်နေတဲ့တိုက်ခွက်နဲ့လုံးဝမတူတော့ပါ။ပို၍လှုပ်ဝက်ဆန်းပြနေသည်ကိုတွေ့လိုက်ရတယ်။ငါမိဘသွေးကြွေးတဲ့သူ့ကိုရင်ဆိုင်မှုဆိုတာတကယ်မလွယ်ပါလား။နောက်ထပ်10နှစ်ထပ်ကြိုးစားရင်တော့သူ့ပညာရဲ့10ပုံတစ်ပုံတော့မှီချင်းမှမီမယ်။ရှောင်းဝမ်းအားဆိုရင်စိတ်ထဲမှာကြိတ်ပြီးတွေးရင်အကြီးကျယ်စိတ်တက်ကြသွားလိမ့်တယ်။ဘာဆက်လုပ်ရမယ်မသိနိုင်အောင်ပင်ဖြစ်သွားရလိမ့်တော့တယ်။အဖွားကိုလျံဖုံးအားဆိုရင်အရွယ်နဲ့မလိုက်အောင်တွက်လက်လှည့်မြန်လာတယ်။သူ့ရဲ့တိုက်ခိုက်မှုအားဆိုရင်မုံတိုင်းပမာအားမှန်ပြင်းထန်လာတယ်။သို့တော်လည်းဖုကုချင်းကတော့တခွက်ချင်းအေးဆေးစွာရှောင်းတန်းနိုင်ခဲ့တယ်။အဖွားအိုကလည်းတစ်ဆက်ထဲမှာပင်တိုင်ခွက်28ခွက်တိတိဖော်ထုတ်တိုက်ခိုက်ခဲ့တယ်။ဖုကုချင်းကလည်းတခွက်ချင်းပင်ရှောင်းထွက်ခဲ့တယ်။အဖွားအိုရဲ့လက်ထဲမှာကျိုးဝါဆိုရင်ငွေတကောင်အလားဖုကုချင်းရဲ့ရှင်ဝါကိုဝက်လုံးထိုးတိုးဝင်သွားပြန်တယ်။ဖုကုချင်းကလည်းမရှောင်ဘဲကျိုးစာကိုဖမ်းဆွဲဆုပ်ကန်လိုက်တယ်။ကြံလက်တစ်ဖက်ဖြင့်အဖွားအိုရဲ့ရှင်ဝါကိုရိုက်ချပစ်လိုက်တယ်။အဖွားအိုကလည်းကိုကိုရှောင်ပြီးဖုကုချင်းရဲ့အင်ဂျင်လက်အိုကိုဖမ်းဆွဲလိုက်တယ်။ဖုကုချင်းကနောက်ကိုချစ်တလန်းဆုပ်ပြီးတအားဆောင်ဆွဲလိုက်တယ်။အဖွားအိုကလည်းနောက်ကိုချစ်တလန်းဆုပ်ပြီးတအားဆောင်ဆွဲလိုက်တယ်။ဖုကုချင်းဆောင်ဆွဲလိုက်တဲ့အတွက်ကျိုးပြတ်သွားတယ်။ထ
ချို့တူအဖွားအိုကဆောင်းဆွဲလိုက်တဲ့အတွက်ဖူးကူချီရဲ့အင်ဂျီဆုတ်ပြဲသွားတယ်။အဖွားအိုကလည်းလက်ထဲမှာပါလာတဲ့အင်ဂျီစာအပြဲကိုလွှင့်ပစ်လိုက်ပြီးညအိုကြီးဒီတခါရှင့်ကိုခွတ်လွတ်လိုက်မယ်။နောက်တစ်ချိန်ဆိုမတက်တာဘူးမှန်။အဲဒီလိုပြောပြီးတဲ့နောက်အဖွားအိုကပြန်လွားကိုလက်ဝိတ်ရမ်းပြရင်အဲဒီနေရာမှာပြေးလွားထွက်ခွာသွားလိမ့်တော့တယ်။အဖွားအိုလျှံဖုံနဲ့ပြန်လွားတို့ထွက်ခွာသွားကြပြီလေဖြစ်တယ်။စုံးယူကမကြေမနက်ဖြစ်ပြေးလိုက်ဖို့ဟန်ပြလိုက်တယ်။ရှောင်းဝိုင်းကဟန်တားလိုက်ပြီးလိုက်မနေစမ်းပါနဲ့ဗျာကျုပ်တို့အားလုံးပေါင်းပြီးတော့တိုက်ရင်တော့ဒီဖွားကြီးကိုနိုင်မှာမဟုတ်ဘူးအခုတောင်ဦးလေးစရာရောက်လာလို့ပေါ့နို့မို့ဆိုရင်တော့ကျုပ်တို့အားလုံးဘာဖြစ်မယ်ဆိုတာမှန်မှန်ရဲ့လောက်စရာပဲထိုင်ချင်းဆောင်တို့မှမှန်လဲမှန်နေတဲ့အတွက်ဘာမှပြန်မပြောတာတော့ပဲခေါင်းငုံထားလိုက်ကြတယ်ဖူးကူချင်းကဆက်ပြီးပြောလိုက်တယ်ကဲခင်ဗျားတို့အားလုံးခင်ဗျားတို့ရဲ့နဂါးကျုံကိုပြန်သွားပြီးတော့အေးစစ်စစ်နေကြပြီတော့ထိန်ချင်းချုံတို့ဟာဆိုရင်ဖုကုချင်းကိုကျေးဇူးတင်စွာဖြင့်လက်နှစ်ဖက်ဆုပ်ပြီးအယူသေးပေးပြီးအဲ့ဒီနေရာမှာထွက်ခွာသွားကြလေတော့တယ်ဖုကုချင်းကရှောင်းဝမ်းဘက်ကိုလှည့်ပြီးတော်သေးတာပေါ့ငါအချိန်မီရောက်လာပြီလို့ပဲမင်းရဲ့ပညာနဲ့အဖွားကြီးကိုရှင်းလို့ဘယ်ရမလဲကံကောင်းလို့လက်ထဲရတာပြန်ပါမသွားတာရှောင်းဝမ်းကလည်းဥညွတ်လိုက်ပြီးကျွန်တော်ညံမျောမြင်နေပြီးတော့ထင်ရလုံးမိတာခွင့်လွတ်ပါဦးလေးစရာဘာပဲဖြစ်ဖြစ်ပေါ့ကွာစိတ်တက်တော့မကြနဲ့ပေါ့ဦးလေးစရာရဲ့ဆုံးမစကားကျွန်တော်မှတ်သားထားပါမယ်ရှောင်းဝမ်းအားဆိုရင်လောလောဆယ်တော့ဘာဆက်လုပ်ရမယ်မသိသေးပြီ။ပျောက်ဆုံးနေတဲ့ညီငယ်ကိုရှာမတွေ့သေးတဲ့အတွက်ချင်းမိန်တောင်ကိုလည်းမပြန်လို့သေးပြီ။အဖွားအိုကိုရင်ဆိုင်ဖို့ကလည်းလောလောဆယ်မှမဖြစ်နိုင်သေး။ဒါကြောင့်ရှောင်းဝမ်းမှာဘာဆက်လုပ်ရမယ်မသိအောင်ဖြစ်နေရတယ်။သူဟာဆိုရင်ဖုကုချင်းကိုကြည့်ပြီ။ဒါနဲ့ဦးလေးစရာအခုဘယ်သွားမှလဲ။ကွမ်းတန်းကိုသွားမယ်။ဦးလေးစရာကဘရဲ့မနိုင်တော်ကိုသွားရှာမလို့လား။ဟုတ်တယ်ငါတို့ဘရဲ့မနိုင်တော်ဟာတို့ရဲ့ကိုမင်းကိုချင်းအထိတ်မှတ်ပဲမန်တိုင်တော်မှာစီချဲထားတဲ့ရတနာရဲ့တံပိုးထံမန်တိုင်တော်မှာရှိတဲ့ကိုမင်းကိုချင်းဆိုတဲ့မျိုးစစ်စိတ်တက်ကပို့ပြီးတော့တံပိုးကြည့်တယ်။ဒါကြောင့်ဒီမန်တိုင်တော်ကိုမန်ကျူးတွေလက်ထက်ရောက်မသွားဖို့မင်းတို့ငါတို့အားလုံးမှာတာဝန်ရှိတယ်။အဲ့ဒီစကားကိုကြားရမှဘရင်မန်တိုင်တော်ရဲ့တံပိုးအစစ်မှန်ကိုရှောင်းဝမ်နဲ့စုံယူတို့နားလည်သိရှိလာခဲ့ကြတယ်။ဒါကြောင့်ရှောင်းဝမ်ကဒါဆိုမန်တိုင်တော်ကိုရှာပေးဖို့ကျွန်တော်တို့အားလုံးဦးလေးဆရာနဲ့လိုက်ခဲ့ပါစေ။ဖုကုချင်းကလည်းရှောင်းဝမ်းတို့ကိုတစ်ချက်ဝှေ့ကြည့်လိုက်တယ်။ပြီးမှဆက်ကနေကောင်းနေပြီးရှေ့မှဦးဆောင်ထွက်ခွာသွားလိုက်ရတယ်။ကွမ်းတောင်နေရဆိုရင်နေစောနေပြားဖြစ်လို့လူနေကျဲပါလာတယ်။တမျိုးနဲ့တမျိုးအလန်းကွာဝေးလာတယ်လို့လမ်းပန်းဆက်သွယ်ရေးကလည်းမကောင်းလာချေ။ဒါကြောင့်ရှောင်းဝမ်းတို့လူစုဟာဆိုရင်ကွမ်းတောင်နေစံမျိုးဖြစ်တဲ့ရှောင်းကျူမျိုးကို၃ရက်တိုင်တိုင်ခရီးနေပြီးမှရောက်ရှိလာတယ်။သူမျိုးလေးဟာဆိုရင်ကုန်းလန့်ရေလန်းဆောင်ရလန်းဆောင်လန့်ကွမြို့တမြို့ပင်ဖြစ်တယ်ဖုကုချင်းတို့လူစုခရီးဆက်လာခဲ့ကြရရှေ့ရက်ခန့်ကြတဲ့ခါမှာတော့ထိုင်ယူကိုရောက်ရှိလာခဲ့ကြလိမ့်ပြီသူတို့ရောက်ရှိလာခြင်းဟာဆိုရင်ညနေပိုင်းနေဝင်စည်းစာချိန်ပင်ဖြစ်တယ်တင်္ဂါတွေတွေကငါးဖန်းရမှာအရှူရှူပြန်လာကြပြီလေဖြစ်တယ်ဖုကုချင်းကပိုက်ထန်းပြန်လာတဲ့တင်္ဂါတွေတစုကိုပြုံးပြနှုတ်ဆက်လိုက်တယ်တစ်ဆက်ထဲမှာပင်တင်္ဂါတွေတအူးကိုလှန်တားရင်ခဏနေပါအောင်ဗျာထိုင်ယူကန်နေကိုဘရင်ဧကရကြီးခုံချပြီးနှဲ့ရွာဆန်ခဲ့တဲ့အကြောင်းကိုခင်ဗျားတို့ကြားဖို့ကြသလားအဲဒီလိုမိလိုက်တော့တင်္ဂါသေးတွေကလည်းကျုပ်တို့ကဒီမှာမွေးတဲ့လူတွေပဲကြားဖို့ရောမကဘူးကိုယ်တိုင်သိနေကြတာဗျာဒါဖြင့်ဘယ်နေရာမှာခုံချတယ်ဆိုတာကောသိကြလားသိတာပေါ့တင်္ဂါသေးကကန်ထဲမှာထီထီကြီးထွက်ပေါ်နေတဲ့မဲညင်နေတဲ့ကြောက်ဆောင်ကြီးကိုညွှန်ပြပြီးဟောဟိုမှာမဟူရကြောက်ဆောင်ပေါ်ကနေခုံချခဲ့တာပဲအီဂရစ်ဘီဟာဆိုရင်မန်ချူးတို့လက်တွင်ကိုကြောက်ရွံ့မခံလို့တဲ့အတွက်ရေထဲကိုခုန်ချသွားခဲ့ခြင်းပင်ဖြစ်တယ်။ဘရင်နဲ့အတူကြောက်တန်ရတနာပစ္စည်းတွေအပြင်ထီးဆောင်မင်းတစ်ပါးရဲ့အဆောင်အယောင်ဖြစ်တဲ့မန်တိုင်လည်းရေထဲကိုကြောက်ရွံ့သွားတယ်။ထို့အလားကိုတဆင်စကားတဆင်နာဖြင့်ကြားသိခဲ့ကြရတဲ့လောဘသားတွေကတော့အရှူရှူရောက်ရှိလာပြီးရတနာပစ္စည်းတွေကိုရှာဖွေကြတယ်။သို့တော်လည်းနှစ်ပေါင်းများစွာသာကြာမြင့်သွားခဲ့တယ်။လူပေါင်းများစွာလည်းတတုပ်ပြီးတတုပ်ရှာဖွေခဲ့ကြတယ်။မြေတိရတနာပစ္စည်းကိုများတဲယူရရှိခဲ့ခြင်းမရှိပေ။ဒါကြောင့်နေအနေငယ်ကြတဲ့ခါမှာတော့ထိုတည်င်းစကားဟာဆိုရင်ယုံတန်းစကားတစ်ပွဲဖြစ်လာခဲ့ရတော့တယ်။အဲ့ဒီချိန်ဖုကုချင်းဟာဆိုရင်ပဝင်းချင်းကိုတစ်ချက်ဝှေ့ကြည့်လိုက်တယ်။ဒုက္ခပဲမိုးလည်းချုပ်လာပြီ။ဒီနားတော့ဝိုက်လည်းတဲခုကံမရှိဘူး။ဘယ်မှာအိတ်ကြရမလဲမသိဘူး။ဖုကုချင်းကတကူတည်းပြောလို့တဖြစ်ရေရွတ်လိုက်ရမှာတော့တငါတဲ့ကကဲပါဗျာတဲခုစရာမရှိလဲကျုပ်တို့လေပေါ်လိုက်အိတ်ကြပါ။ကျုပ်တို့လေကမိုးလင်းမှငါးဖန်းထွက်ကြမှာ။ကျေးဇူးတင်လိုက်တာဗျာ။ဒါပေမဲ့ဒီလိုလုပ်ပါခင်ဗျားတို့ရဲ့လေကိုအခကြီးငွေနဲ့ငါပါဒါမှကျုပ်တို့လည်းနေရထိုင်ရတာစိတ်ထဲရရှင်းမှာပေါ့ကိစ္စမရှိပါဘူးဗျာခင်ဗျားတို့ကိုအခမဲ့ငားတယ်လို့ပဲသဘောထားလိုက်ပါ
哦，蛮好打的呀。小文家里，水龙格里的汤锅，等阿爹来提锅，阿爹偷偷背来呀嘛。等阿爹家里，阿东阿奶奶来看了呀里人。等阿爹瑞阿说，那个普古千度站阿南边，阿爹瑞个随便小白个小多家人，普古千度家罗，那边个这边，但是阿表边来这边，这边那边谈下来里了人。所有个都嘛把那的米帮个偷背骗进来的。初生普古青啊，米王哥塞克内所有手撇比，谁来过比下来的？所有张安安撇到的。明知道人家找哪位，第一米王既然的，别人就也来考察的你啊，对哪一把么拉瓜？把撇了来哦，哈，把撇呀嘛嘞，米王啊都没撇了不？哈，啊都没好把撇，满就得到上那样，就来的米王，真拿过来啊都难来不了，就他的米王嘛。普古青啊，是么来的？满足的是要你的，哎，你别问我，不都一样嘞，没得啦。打扰着侬，别对哪门来骗。哎，没么对人，对人我表表没。满足的个，你比如个等别来的看嘛咯，一个别人个难找嘛，特别等上个人。满足的个，他怎么挂来骗咱嘞？一个别人个，人要难免后面对的呢，谁来个考察来的？难对，也得拿笔写的难度，不然蛮难找嘞，谁来个查到嘞？能一看满足的个带开念头比难舍得出场来呢，满大道没事没撇路，俺拉了没撇的。大早得啥事没没对个，满大道现在早到的你也个没打查查的。满足的个嘞，难舍得出场为没要熬，满大道个也有撇事撇钱的。大早得十炮一路罗一瑞个，一捆一笔来得没笔，满大道也是一转，带几没几就搬走的。十八十八嘛，别人得到上那样个满足的个，来呀潘氏蜜多嘞。都那个满足的个，一秒秒年半那十笔，蜜蜂甩开个嘞。都话说，得啥事，牛吃嘴皮了，蜜蜂一些慢慢一杯，你呀来不了甩不来的。满足的个无少呢，阿西来满足个嘞，爱的蜜蜂个，阿蛮好听蛮皮，得有得得等死他个嘞。都要以为在搞了，爱的蛮难的个，下回也有皮。都过来满足别人个三大步撇的，而且都打三大难解连哦。得到是满足亚瑞个亚米片，苏拉多瑞个嘞，得到三么个昂亚西马嘞撇的。这边打算米色嘞，都讲表情看亚米，都撇呀。别人蛮难的话说，有些单的马瑞转一把的路，老把的马一路罗一路转嘞，蛮冒险搞你别了嘞。不过前头是讲搞你查证嘛呗。哦，后面原来的是真老是哪里的？好瓜，利率端的咋三拉瓜？好着好吧嘞，大妹妹，地里子呀，土山的路天路吧。松有爱路飘来着，小弯肋骨烂起来的，奶奶被撇到嘞，拉羊个零零千千咋样的那转，不完整个刚耍最明眼嘞。小弯烂起来的看嘛咯，鸡妈嘞原来记得是，得月月千个烂的牙骨追来牙嘞，原来也被妈推在妈孙，俺那样都样俺烂着嘞，立马得溜溜溜你嘞。蓝宝妈说：“哎呦，漂亮的照，这次看他那个天天笑笑，最明眼嘞。嘿，他本来的面来几杯？想完这嘛，六个人出来的是高蛋照，阿龙阿腿都烂撇到家嘞。都如阿龙在前边，另外个胡茶杯，阿腿那个阿盖盖进的家嘞。原来这样说，门户要早上起那个要得看嘛咯，学对个查查来的。原来这人往下断了嘞，所有如家嘞。”人那个一定变皮，上次一该看你咋嘞？不顾情家嘞，一切那个一该看你嘞。都如阿龙原来提示过，阿勇要收山里米查罗嘞。不查米，那几个乌班是个陆地要小老那个追来呀嘞。对查进来的看嘛咯，上完过来，咪咪眼人眼后天麦查嘞，变乱骗你嘞。变乱也闹嘛，陆超要看来办啦嘞。所有按我大笔，蓝色大道一趴子也陆地喂。不好嘛了哟，别人别以为个以后下开没流程嘞。所有也是这嘛，最多那些嘛呗。你只帮马路的阿龙，学那个一般般考生多咋里了嘞？阿婆话说，托路那个没得你阿妈，小辈考有两万没得。而你以后的马路也说，学那嘛一千加面刷，你难度面撇咋嘞？不过前头路书高嘞，谁问啥刷撇，一开开技术你没咋嘞？一千多，这月月刚上多嘞。在考验一切人哦，以后的马瑞变来波拉这么水平。不过前头路数话说，阿酷盖多，以后难度这个，这前面没追不加钱。
ตัวเราก็ปูปีรอใส่กวนซาลาบีแต่ช่วยยังเป็นแต่ที่ไม่ยานายดอติละงี้ใส่จีนี่มีจารอเลยแต่กลางยันจอมาบ้านก็เนี่ยแต่เนี่ยดูลูกชายอยากชีวากูเปลี่ยนจากลาจารีแต่กลางตัวส่วนแม่เนี่ยนี่จะเจ้าพี่จะเช็คกูมาทาจารีเจ้าพี่จะส่วนอ๋อเดียร์ลีเล่มีเพื่อเจ้าแค่แม่วิชาไหนเนี่ยชิงอุตมะเรียส่วนเอริเจ้าพี่กูชิเอามามาอยู่ไหนเจ้าส่วนลองสามาเอาไปกลางลาบีเลย ชิงอุตมะเดือดแทนมาเสียเสียเมียวเมียวเจ้าตาตาจะลองกูเสียเพียงบอกอยู่สั่งนาลากูดูแลยาเร่เลจีบอกมาเปลี่ยนร่างกาจูจะชอบเปลี่ยนไปเลยยามาโรชิงอุตมะกาจูกูเพื่อนสวยบีเจ้าตาตากูชิดอะไรเด้เปลี่ยนร่างกาจูเปลี่ยนเลยสวยอยู่เลยยามาโรเจ้าตาตาส่วนเลจีบอกกูอยากสิลาโรเร่ทศเองช่วยเลจีบอกมาเปลี่ยนร่างกาเจ้าตาตากูเพื่อนจีไรเด้เอจวยมาเปียสีกูน่าอยู่ไรเด้ข้ามาโรดาตุเล็บเช่นนี้เด้ ชีเรียมาเสียอยู่ท่าเจนเพื่อตรงเลยท่าส่วนผิวผิวเปลี่ยนเนี่ยจะเผยเผยดอกบาลีชินีเลยเอริจ้ากูมีอะไรอยากดีเนี่ยผู้กู้เจมีอะไรอยู่ตัวเลยเฮ้จ้าจ้าเชื่อมันกันอย่างเปล่าสนิทจ้าเบ้เอริจ้าเจ้าเชื่อวันอันอาเต็นตัวยาเลยอุลิสยาที่ท่าจะนอนรู้กันอย่างเปล่าตัวเลยท่ารู้ป้าจังเปล่าไหนยาละเลยผู้กู้เจงาเชื่อมพี่บุหันเปลี่ยนไรเซ็งเมื่อวันเจ้าสั่งบอกมาอันแต่จะแต่งจีเรียนสอนทับบอลอะไร ประเทศเมียคูน่าเซนเกียร์สแลงการ์โรสายตัววันน้าอังยิตาทาร์เรตุยสกาสูเรสแลนลีเว็บเชปาร์เรชินประเทศจีโกสแลปิโรสแลนลีเอปายเจ้าเดนซามุกุเลน่าเซปิโบเพย์คอร์ไลพิอาเซชินทีนี้เดนซามุริโกจิชูอาบิเกจาร์เรตุยที่เอาเชนจิตังโกเจซูทูเดนชิปาร์เรกังตอนนี้เลริโกเซมีปายไซนันจาบาเซ